Tantanarone Natamaya Chausenga Gune Gosa Degre Tantoya Shisedungune the Samon Lazo Niani Great Degre Natana Sete Satalava in the Saye Sanini Nene Arung Undialu Takero Go Dio Go Bianchi Nine the tea A Dio Jen the tea Tamiroji Timun Lakanao The tea tabi me on loyare Di Chatayo Mati on Pelada Mohabo Di Ma Punto Patade Kansatimu Matimu Pupilo Pose Timu Yojanadi Dio Mati on Pelade Mohaja Longsondo Akudo Sede Akudo Kene A bit Magim Pijarabe Not the Chaka Di like the Soda A John Dai Saints Mada Di Pilida Mada Di Pilida Shukunya Loda Di Kunyani Dida Shukai Kalimada Di like Dabo Shukai Mada Di like da Shuli Lisha Kaima Di Miyama Do Ashen They Muide Ain't the body out the chanale on low Shukunya de Loda Di Kunya Dida A queen so de a queen yebo can machop de do Ikaya o Bubin Bini de Kaya Tenkarazo de Anabana Pupin Bini de Lu Saitazawa yo Dumbo Bini de Lu Turi Tikunyara Shukai Glimada Tikunyara A Jam Pupin Kaimada Tikunyara Adi Adio Pisopen Tele Di Liu the Ditami Ao Di Liu the Ditami Ao And how the Dia Wodia Sai Bido Do we dead in be near We dead in be a Eight Dili bought the deep ye on the Wodia Line Dimbi Arabo Not to go out. The Diwariane Dimbi only Mahobe. Eight Dio Nali de Memman Gangan tweeted de Memman Gangan Di Dio Nali de Tamatenka Palure Di Dio Memman Gangan Nali da Palauti Nali the label Diluli Nali Amelu Shiani Sia the Maria Lenyum Birabo Sia ye down in Bono Sia ye down ya Di Dio Diluli Nali Yamelu Lecturing Tinja Birabo Go Jaro Go to gay, go Josa Vido Di Dio The Titami on Lome Di Dio
တကယ်မြင်ရမယ်အမြင်ထိရောက်အောင်ကြိုးစားရမယ်ပစ္စုပန်တဲ့ဖို့လည်းတော်တော်လိုတယ်ပြောရမယ်ဆိုရင်မြန်မှုလိုတာပေါ့ဒီအတိကိုမိရမယ်အမှန်မြင်ရမယ်ဒီအတိကိုမိရမယ်အမှန်မြင်ရမယ်အမှန်မြင်တဲ့နေရာမှာဒီအတိကိုကိုယ်တိုင်တကယ်မိပြီးတော့ဒီအတိမှာပါလာတဲ့သူ့ရဲ့သဘာဝစွမ်းရည်နေပေါ့ဒီအတိမှာခံစားသိမှုလေးပါတယ်အဲ့ဒါဝေဒနာကိုပြောတာမြင်တယ်လို့ပဲသိသိကြားခိုက်မှာပဲသိသိတော့အခိုက်ဆိုတာလေပစ္စုပန်ဆက်ဆက်ကလေးသိစေခြင်းလို့အဲ့ဒီအခိုက်ဆိုတဲ့စကလုံးကိုပြည့်ညက်ကိုသုံးပေးတာပေါ့တော့ရှုခိုက်သည်မြင်ခိုက်သည်မြင်ခိုက်မှာခံစားသိတယ်ကြားခိုက်ခံစားသိတယ်နံခိုက်စားခိုက်ထိခိုက်တွေးခိုက်တွေးသိခိုက်ပေါ့အဲ့ဒီအခိုက်တန့်လေးပဲလို့အဲ့အတိလေးကိုဝင်သက်တစ်ချက်ရှုလေးတစ်ချက်တိုင်းမှာနည်းနည်းလေးခြိတိုင်းထားပြီးတော့တတိဝိရိယခြိတိုင်းထားပြီးတော့အဲ့အတိကိုမိအောင်လုပ်ကြည့်ပေါ့သူကအခုအကြောင်းတိုင်းမှာအကြောင်းတိုင်းလို့သာဖြစ်ပေါ်လာတဲ့အကျိုးပစ္စုပန်မှာလေဒီအတိကအခုမှအကြောင်းတိုင်းလာလို့အခုမှပြုပြင်လို့ပေါ်လိုက်တဲ့သဘောအဲ့ပေါ်ပေးနေတာကိုသင်္ခါရလို့ခေါ်တယ်အဲ့အတိကိုမိအောင်လုပ်အဲ့အတိကိုမမိပဲနဲ့ဟိုလှုပ်ဒီလှုပ်မလှုပ်လိုက်နဲ့အဲ့ဒါမသိမှုနဲ့လှုပ်တယ်လို့ခေါ်တယ်အဲ့အတိကိုမမိပဲနဲ့လှုပ်တဲ့အခါကျတော့အိန္ဒြေမဲ့ရရောက်တာပေါ့အဲ့အတိကိုမမိပဲနဲ့ပြောတဲ့အခါကျတော့အိန္ဒြေပြက်တာပေါ့အိန္ဒြေဆိုတာအစိုးရတာပြောတာအိန္ဒြေရတယ်ပေါ့ဒီအတိလေးကိုမိပြီးတော့မှပြောတယ်ဒီအတိလေးကိုမိပြီးတော့မှပြုလုပ်တယ်ပေါ့ပြောမယ်ဆိုရင်အိန္ဒြေအရင်ရတယ်အိန္ဒြိယတံဝရသီလပေါ့အဓိကသဘောတရားကိုလည်းနားလည်အောင်လုပ်နားလည်ပြီးပြီဆိုရင်လေသိတော့သိလိုက်တာပဲဒါပေမဲ့အခိုက်အတန့်နေနဲ့ပဲဒီအသည့်ကိုမကြည့်တတ်လို့ဒီအသည့်ကိုမိအောင်မလုပ်နိုင်လို့ဒီအသည့်ကိုမကြည့်တတ်လို့ပြောမယ်ဆိုဒီအသည့်ကိုမကင်တွယ်တတ်လို့အဲ့ဒီခံစားသိမှာအစွဲတစ်ခုနဲ့သွားကြည့်လို့ခံစားမှုဖြစ်ပြီးအာယုံနောက်ကိုပါသွားတာမှတ်စရာသည့်မှတ်သိစိတ်ပြုပြင်ပြနေတဲ့တင်ညာမှာကြတော့ဒိဋ္ဌိနဲ့သွားပြီးတော့ဒိဋ္ဌိတင်ညာသွားညှိတာဒီအမှတ်မှာလေတင်းနေလို့မှတ်သိတောင်းနေလို့မှတ်သိအဲ့မှတ်သိအဲ့ပေါ်မှာအတ္တနဲ့သွားညှိတဲ့အခါကျတော့မှတ်သိစိတ်ကလေးပြလိုက်တယ်ပြီးဆုံးတယ်သူကလက္ခဏာပဲပြပြီးတော့ပျောက်သွားတာဒါမဲ့အဲ့အတိကိုမိတဲ့တမာတိမရှိတော့သူ့ရဲ့လက္ခဏာတွေကိုလည်းမကြည့်တတ်ပြတာလည်းမသိပျောက်တာလည်းမသိဘူးအဲ့လိုမျိုးမသိဘူးဖြစ်နေတာတေချာခေါင်းတွေကိုမချစေနဲ့ကွာတေချာတင်တာဝရိယကိုတင်တာတိုင်ုံမမိထားနဲ့
ဒီဝရိယရဲ့စွမ်းအားထောက်ပံ့ပေးနိုင်တဲ့စွမ်းအားပေါ့အဲ့အတိတစ်ချက်တိုင်းပေါ်မှာမိတိဖို့မိဖို့တိဖို့မိဖို့ထောက်ပံ့ပေးနိုင်တဲ့စွမ်းအားဒီကာယနဲ့စိတ်ဓာတ်အဲ့ကာယစိတ်တွေဟိပရဟိတရံမောတဲ့တတ္တဝါတော်တော်များများရှုမှန်းလည်းမသိဘူးရက်မှန်းလည်းမသိဘူးရှုလို့ရှုနေတယ်ဒါပေမဲ့အဲ့အသိကိုမသိဘူးရှုလေးလေးရက်တယ်ရက်တဲ့သဘောကိုနားမလဲဘူးဘာဖြစ်လို့လဲဆိုမောဟပိတ်ထားတော့ရှုမှန်းလည်းမသိရက်မှန်းလည်းမသိဘူးရှုလို့ရှုနေမှန်းလည်းမသိဘူးအဲ့ရှုလိုက်တဲ့တစ်ချက်တိုင်းမှာဒီအသိကိုသတိထားရမယ်ဒီအသိကိုမိလိုက်တဲ့အချိန်မှာရှုလီရက်ရက်သွားတယ်လို့သတိကိုမထားမိဘူးအဲ့လိုမျိုးနဲ့ပဲတတ္တဝအနန္တနေတာဖြစ်တဲ့အတွက်ကိုယ်ရဲ့ရှုလီတစ်ချက်ကကိုပဝင်ကိုပဝင်ချေညာတတ်တာလောကထတွေသူကဥတည်ပြီးတော့လောကအတွက်ပါဥတည်ပြီးတော့လုပ်ရမယ်လို့ကာယနဲ့စိတ်ဓာတ်ကိုကာယစိတ်တိပရာဟိတရံမောဝိရိယပါရမီအဲ့ဒီဝိရိယကိုလုပ်ပေးရတယ်အဲ့တော့ကိုယ့်အတွက်အားထုတ်ရုံနဲ့မဟုတ်တော့ဘူးဒီအတိကိုဒါမိအောင်ဒီအတိကိုကြည်တတ်တဲ့ပညာဖြစ်အောင်မလုပ်ဘူးဆိုရင်မိတာတမာတိဒီအတိကိုကြည်တတ်တဲ့သစ္စာအမြင်ရှုထောင့်ဘက်ကကြည်တတ်တယ်တမာတိနဲ့သစ္စာပေါင်းရင်ပညာဖြစ်တာပဲဒီအတိမှာတမာတိနဲ့သစ္စာပေါင်းရင်ပညာဖြစ်ရင်အဲ့ပညာနဲ့နေတဲ့အတိဟာဘသူ့ဟိုမှပြဿနာမရှာတော့ဘသူ့ဟိုမှပူအောင်မလုပ်တော့ဘသူ့ဟိုမှပင်မဆင်းရဲအောင်မလုပ်ဖြစ်တော့အဲ့ဒါတကယ်ကိုကူညီရရောက်တယ်အဲ့ဒီအချက်ကိုအယံသဘောကျတယ်ပရာဟိတဆိုတဲ့အချက်ပါလေအဲ့တော့ကိုလေးရှုလေးတစ်ချက်တိုင်းကိုတိအောင်မိအောင်သစ္စာအမြင်ရှုထောင့်ဘက်ကကြည်နေခြင်းဟာတကယ်ပရာဟိတလုပ်ငန်းပဲလို့မိမိတို့ရဲ့လုပ်တဲ့လုပ်ငန်းတအားကြီးကျယ်ပါလားတကယ်မြင့်မြတ်ပါလားလို့တကယ်အားတွေဖြစ်ရတယ်ပြောရမယ်ဆိုရင်လူမစွမ်းမှုပေါ့လူကကာယနဲ့တန်တန်မာမာနဲ့တန်တန်ဆွမ်းဆွမ်းမလုတ်ပေးနိုင်ဘူးပေါ့ဒါပေမဲ့ဓမ္မအစွမ်းနဲ့ပရာဟိတကူညီတဲ့အလုပ်ကိုဓမ္မအသိနဲ့လုပ်မယ်ပေါ့ကာယနဲ့မစွမ်းဘူးဥမာပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့လေအများကြီးမကူညီနိုင်ဘူးပေါ့ဒါပေမဲ့ဒီဓမ္မအသိနဲ့အဲ့ဒီအသိကိုမိအောင်လုပ်တဲ့တမာတိရဲ့သစ္စာမြင်ရှုထောင့်ဘက်ကကြည်နိုင်တဲ့ပညာရဲ့အဲ့ဒီဓမ္မအသိနဲ့ကိုပါဝင်ကိုပတ်ဝန်းကျင်ဘသူ့ကိုသိဒီဓမ္မအသိနဲ့တတိထားမိပြီးတော့ကြည်နိုင်အောင်လုပ်မယ်ကူညီတဲ့နေရာမှာကြောင်းကြမှုပါတတ်တယ်ကြောင်းကြမှုဗျာပါဒဆိုတာရှင်းရမှာဗျာပါဒကိုမိမိရဲ့တဏ္ဍာမှာကပ်ပါလာတတ်တဲ့ဗျာပါဒပြည့်နှွေးမှုဥဒိစ္စအယူရာမကင်းသေးဘူးဆိုရင်ကုတ်ကုတ်စအဲ့အကြောင်းတရားတွေလာလာပိတ်တတ်တယ်စဏတခုနဲ့ဖြတ်ကနေကာမအာယုံနောက်ကိုတွားပြီးညွှတ်လိုက်ခြင်းနဲ့
မိမိရဲ့တဏ္ဍာမှာအဲ့ပိတ်ဆို့တတ်တဲ့အကြောင်းတရားတွေကိုပိတ်တာတွေနဲ့ပေါင်းပြီးပါသွားရင်တစ်ဖက်ကိုကူးဆက်ပြီးတော့ပူတတ်တယ်ကိုကအေးစေချင်တာလေမပူစေချင်ဘူးဒါပေမဲ့ကိုယ်တိုင်ကပိတ်ဆို့တတ်တဲ့အကြောင်းတရားပေါင်းသွားလို့အပူဖြစ်သွားတာပိတ်တာတွေနဲ့ပေါင်းပြီးတော့ပူတော့အဲ့အပူနဲ့ပြောတယ်အပူနဲ့ပြုမိတဲ့အခါညာတတ္တကိုကူးတယ်လောကဓာတ်တွေကူးတယ်အော်အဲ့သဘောတရားဖြစ်တာပါလားလို့ကိုဟိရိဩတ္တပနဲ့ရှက်တဲ့ကြောက်တတ်တာဒီရှက်ခြင်းကြောက်ခြင်းအကြောင်းရင်းခံတော့လေသီလတရားဖြစ်ရတယ်ပေါ့ဒီကိလေသာနဲ့ကူးဆက်ပြီးတော့ပါမသွားအောင်လုပ်တော့မယ်ဟိရိဩတ္တပတရားနဲ့ဟိရောတ္တပပဋ္ဌာန်းနဲ့သီလပါရမီပေါ့ပြောချင်တာဒီတကယ်ဒီအတိကိုသေချာဒီအတိတစ်ချက်တိုင်းကပြစ္ဆုတ်ပန်နဲ့တန်တရားအတွက်တအားကိုအရှာကျေလွန်းနေပြစ္ဆုတ်ပန်မှာရောတန်တရားအတွက်ကိုတအားရာကျေလွန်းတော့ဒီအတိတစ်ချက်ကပြောရမယ်ဆိုရင်ကိုယ့်ရဲ့ခြေတလန်းပဲပေါ့အဲ့လောက်ထိတန်မိုးရှိလွန်းတော့လေဒီအတိတစ်ချက်ကကိုယ့်အတွက်ဒုက္ခငြိမ်းရအောင်သွားမဲ့ခြေလန်းလားဒုက္ခဖြစ်စေတဲ့ခြေလန်းလားခြေတလန်းနိုင်ပါလေကိုယ်တိုင်လည်းအေးသူများအတွက်လည်းဘေးမဖြစ်စေတဲ့ကိုယ်တိုင်လည်းအေးတယ်သူများအတွက်လည်းဘေးမဖြစ်စေတဲ့အတိတစ်ချက်နဲ့လှမ်းနဲ့ခြေတလန်းပဲဖြစ်စေခြင်းနဲ့ပြောမယ်ဆိုရင် wise attention နှလုံးသွင်းမှန်အောင်လို့တေချာလုပ်ပေးနှလုံးသွင်းမှန်အောင်တေချာလုပ်ပေးနောက်တစ်ခုပရဟိတစိတ်ထားမပါပဲပရဟိတစိတ်ထားမပါပဲနဲ့ဒီအတ္တကိုဖြုတ်နိုင်မှုအတွက်မလွယ်ဘူးဒါကြောင့်မလို့ဒီစိတ်ထားကိုကောင်းမွေးပေးရတယ်လို့ပြောတာဒီမှုဆိုရင်အတ္တရဲ့နှိမ့်ဆက်ခြင်းအတ္တနဲ့ပဲတော်ညီးနေတဲ့အတွက်ပင်မထိခိုက်ရတဲ့ဘေးကဘလို့မှလွတ်မှာမဟုတ်ဘူးအဲ့ဒါဘာဖြစ်လို့လဲဆိုတော့စောစောကပြောတဲ့ပရဟိတစိတ်ထားပေါ့ဒီအသိမှာတတိထားမိတဲ့တမာတိမဖြစ်ခဲ့လို့ဒီအသိမှာပါတဲ့တဘာဝစွန့်ရင်နေဆိုတာဒီအသိမှာခံစားသိပါတယ်မှတ်သားသိပါတယ်မှတ်သိစိတ်ပါတယ်အဲ့ဒီဝေဒနာတင်ညာကိုဖော်ပေးနေတဲ့သင်္ခါရပြုပြင်ပေးနေလို့ပေါ်လိုက်တဲ့အသိပါတယ်အဲ့ဒီမှတ်သိမှာတို့တွေအယူတစ်ခုနဲ့ယူခဲ့မိလို့ဒိဋ္ဌိတင်ညာနဲ့တွားညှိခဲ့လို့အဲ့ဒီမှတ်သိဆိုတဲ့တင်ညာမှာနိမိတ်တကရဏနမိတ်တွေပါလာတာပေါ့ယူခဲ့တယ်ခံစားမှုမှာဆွဲခဲ့တယ်အယူတစ်ခုပုံမှာဆွဲညှိခဲ့တဲ့တဏှာသမုဒယကြောင့်ဒီလက္ခဏာတွေပြတဲ့အခါနမိတ်တွေပါလာတာပေါ့အတိတ်အကြောင်းကဖြတ်လို့မရအောင်ပေါ့ဒါမဲ့အဲ့ဒီအတိတ်ကလည်းအတိတ်မှာပဲချုပ်ခဲ့တာယူခဲ့ဆွဲခဲ့တယ်အယူတစ်ခုနဲ့ညှိပြီးကတ်တယ်တိတယ်ပြီးတယ်ချုပ်ခဲ့ပြီးပြီတော့အတိတ်ခန္ဓာမှာပဲပြစ္ဆုတ်ပန်ခန္ဓာမှာပဲချုပ်သွားခဲ့ပြီးပြီပြောချင်တာဒီဖြစ်တော့ဖြစ်လိုက်တယ်ဒါမဲ့ချုပ်ခဲ့ပြီးပြီပြစ္ဆုတ်ပန်မှာလည်းဒီပုံရိပ်ပြတယ်မှတ်စရာသည်ပြတယ်အဲ့ဒီပြတဲ့သဘောလေးက
ချုပ်ပြောက်ခဲ့ပြီးပြီဒီမက်ဆရာသီးလေးကလည်းချုပ်ပြောက်ခဲ့ပြီးပြီနောက်ပြီးတော့ကိုမက်ဆရာသီးပြနေတဲ့လက္ခဏာတွေကလည်းတမတ်နဲ့တမတ်မတူညီတဲ့အတိကိုပဲပြောင်းပြပေးနေတာချုပ်တာကိုမသိရင်တော့မက်ဆရာသီးပြောင်းနေတယ်ဆိုတဲ့လက္ခဏာကိုကြည့်တတ်ရင်ရပြီကိုမှတ်လို့ရတဲ့အသည့်ဥမာတင်းတယ်လို့မှတ်လို့ရတဲ့အသည့်အဲ့ကနေမှဖြင်းနဲ့ဖြင်းကနေတည်တယ်တင်းကနေတည်တယ်ရှိန်ကနေတည်တယ်ပူကနေတည်တယ်စစ်ကနေတည်တယ်စသဖြင့်ပေါ့အမက်ကလေးတွေမှတ်သိစိတ်လက္ခဏာမတူတာဘာပေါ်မလဲဘာအမှတ်ပေါ်မလဲပေါ်တဲ့အမှတ်မှန်သမျှမတူညီတဲ့အမှတ်ဖြစ်ပြောင်းလာတော့တူတယ်ပြောင်းလဲခြင်းပဲရှိနေတယ်လို့ဒီအသည့်လေးပုံမှာခံစားသည့်ပုံမှာမိလိုက်ရှုခိုက်ကလေးကိုတီးလိုက်ခံစားသည့်မှုကိုမိခိုက်ရှုလေရက်တယ်ဒီအမှတ်သိစိတ်ပြလိုက်လက္ခဏာကိုကြည့်လိုက်ဒီအမှတ်မှာပုံရိပ်လေးတွေပါတတ်တာအတိတ်ကအယူတစ်ခုနဲ့ညှိကပ်ခဲ့တဲ့အယူတစ်ခုပုံမှာဆွဲတာပုဂ္ဂိုလ်တွေပုံမှာဆွဲတာမဟုတ်ဘူးဒီအကုသိုလ်စေတသိက်အာတဝတွေကြောင့်ကောင်းမဆောင်စေနဲ့ကောင်းတဲ့တာဒီအကုသိုလ်စိတ်အာတဝတွေကြောင့်အာတဝရဲ့လက်ချက်ကြောင့်ယူတယ်ဆွဲတယ်ညှိတယ်ဖြတ်ပါသွားပြီသူကသင်္ခါရအနေနဲ့ပြုတ်လိုက်ပြီယူတယ်ဆွဲတယ်ညှိတယ်ပါသွားပြီသင်္ခါရအနေနဲ့ဒါပေမဲ့သင်္ခါရမှန်သမျှအတိတ်သင်္ခါရမို့လို့အဲ့သင်္ခါရအနိစ္စဖြစ်မှန်တို့တွေမသိခဲ့လို့အယူတခုနဲ့ဆွဲညှိကတ်တယ်နော်သင်္ခါရအဲ့ဒါပြီးဆုံးတယ်နောက်တစ်ခုနောက်တစ်စိတ်ပေါ်တယ်ဒါမဲ့အဲ့အတိတ်ခန္ဓာအစဉ်မှာလဲသင်္ခါရမှန်မသိအနိစ္စအမြင်နဲ့မကြည့်တတ်ခဲ့တဲ့မောဟပိတ်မှုကြောင့်အကျွေးတွေအဲ့လောက်များတာအခုပြစ္ဆုတ်ပန်ဒီအတိမှာလဲမောဟပိတ်နေသေးတယ်ဆိုရင်ဒီပြဿနာကိုတမာတိနဲ့ပညာဖြစ်အောင်တမာတိပဋ္ဌာန်ခံစားသိမှုမှာတမာတိဖြစ်အောင်လုပ်ရမယ်အဲ့တမာတိဖြစ်အောင်လုပ်ဖို့ကနိက္ခမပါရမီမှလွဲလို့ဒုက္ခလို့ထင်ပြီးကာမအယုန်တွေနောက်ကိုလိုက်နေတတ်တဲ့သဘောကိုအာဒီနဝညီးငွေ့စရာအဖြစ်တန်ဝေကမရပဲတမာတိဘလုံးမရအောင်အဲ့ဒါတော့သိကြပဲအာဒီနဝတတနာပုပ္ပင်ကမောကာမဘဝေဟိကာမအာယုန်တွေနဲ့ပတ်သက်လို့ဒီခံစားသည်တွေပြုလုပ်ရတဲ့သဘောတွေပြောဆိုရတဲ့သဘောတွေကာမဘဝေဟိနိခမနာစိတ်တုပ်ပါတော့နိခမပါရမီအဲ့ရနေထွက်ကိုထွက်ရမှာမထွက်ရင်ဘလို့မှခံစားသည်မှာမိတဲ့တမာတိဘလို့မှမဖြစ်ဘူးတမာတိမဖြစ်ရင်ပြလာတဲ့အမတ်လက္ခဏာတွေကိုကြည်ကျက်တဲ့သစ္စာအမြင်ရှုထောင့်ဘက်ကကြည်ကျက်တဲ့အမြင်မရှိဘူးတမာတိနဲ့ဒီအမြင်မရှိရင်တမာတိပေါင်းသစ္စာအမြင်ဟာပညာပဲပညာမရှိတဲ့ဘဝဟာပြဿနာတွေအများကြီးပဲကြုံတွေ့ရလိမ့်မယ်ပညာမရှိလို့ပြဿနာကြုံတာပြဿနာကြုံတော့ကိုယ်ပေါင်းရင်ကိုယ့်ရဲ့ညာတတလောကတ္ထလောကဝင်းကျင်မှာအယံပူတာဖြစ်တဲ့အတွက်ပညာမရှိတဲ့သူကိုပညာမရှိတဲ့ပြောရမယ်ဆိုလို့ရှိရင်
ကုသိုလ်စိတ်မရှိရင်ကောင်းတဲ့အဆောင်ရှောက်တွေဘယ်လိုစောင့်ရှောက်မလဲကိုယ့်ရဲ့စိတ်ကမှစိတ်ဆိုတာဒီအတိနော်ကိုယ့်ရဲ့စိတ်ကိုကောင်းကောင်းစောင့်ရှောက်နိုင်တဲ့ပညာမရှိတာဟာတမာတိမဖြစ်လို့တမာတိမဖြစ်တာကာမအာယုန်တွေနောက်ကိုအပြစ်မကင်းတဲ့အလုပ်တွေကိုလုပ်နေရတာကိုအပြစ်လို့မမြင်လို့ပြောရမယ်ဆိုရင်အပြစ်နဲ့ငါနဲ့တွဲပြီးတော့တန်ဝေကရရမှာအဲ့ဒါကိုအာဒီနဝလို့ခေါ်တာအပြစ်မကင်းတဲ့ကာမအာယုန်နေနောက်ကိုလိုက်တဲ့သဘောဟာအပြစ်မကင်းမှလားဒါကိုပဲမြတ်စွာဘုရားဟိနောရုံညံ့တဲ့အလုံးလို့ပြောတာမမြင့်မြတ်ဘူးပေါ့ဥမာအစင်းနောက်လိုက်မဲ့အတန်အနဲ့အရသာတွေ့ထိစရာဒီအာယုန်နေနောက်ကိုပဲလိုက်နေတဲ့စိတ်ကဘလို့မှမြင့်မြတ်တဲ့စိတ်အဖြစ်ရက်တည်နိုင်မှာမဟုတ်ဘူးပေါ့အတိတ်တစ်ချက်မှာပဲကျင့်သွားနော်ရှုခိုက်မှသိတယ်ရက်ခိုက်မှကြည့်မယ်ဒီခံစားသိတတ်တဲ့သဘောမိမယ်အဲ့လိုမျိုးလေးဝေဒနာသမာဓိဖြစ်တယ်ဆိုရင်ခံစားမှုမှာအစွဲနဲ့မပါတော့ဘူးဆိုတော့ကျင့်ကိုကျင့်ရမယ်တရားဖြစ်နေတာပေါ့ထိုင်တာတွေထတာတွေမပါအောင်အတိတ်တစ်လုံးပေါ်မှာကျင့်သွားတဲ့တရားမို့လို့ထိုင်နိုင်နေမထိုင်နိုင်ဘူးအသက်ကြီးတယ်အသက်ငယ်တယ်ဒါပေမဲ့ကျမ်းမာရေးကောင်းလုံးတေချာကြိုးစားထားရတော့မှာလူတိုင်းလည်းကြိုးစားသင့်တယ်များများကြိုးစားကြရင်များများကိုယ့်ရဲ့အားကြောင့်လို့ဒီအာယုံကြောင့်အာယုံကိုသိတဲ့ခံစားသိတွေမှတ်သားသိတွေပေါ်လိုက်တဲ့အသည့်တွေဘလောက်ဒုက္ခဖြစ်လဲအဲ့တော့အာယုံတိတ်ဆိတ်တာနဲ့အာယုံစိတ်ငြိမ်တာနဲ့အာယုံမငြိမ်သက်ခြင်းနဲ့အခုပြစ္ဆုတ်ပံမှာပဲအာယုံတိုက်လာပြီဆိုရင်ခံစားသည်မှတ်သားသည်ပေါ်စေသည်လို့ဒီအသည့်လေးပေါ်လိုက်ရတယ်တရားကိုနားလည်ရမယ်တကယ်တန်တရားဒုက္ခနေလွတ်ချင်ရင်ဒီအသည့်ကိုခံစားသိမှုကိုမိဖို့အတွက်မဖြစ်မနေကိုတရားရှုမှတ်ရမယ်ပေါ့တရားလုပ်ကိုတေချာပေါက်ကိုလုပ်ရမယ်အတိတစ်ချက်တိုင်းဟာကိုယ့်ရဲ့ခြေတလန်းပဲခြေတလန်းလှမ်းမတော်လိုက်တာနဲ့ခြေတလန်းကမှဥပမာကြောက်သေးကြရင်တဘောဝပဲသိမှာအဲ့အတိတစ်ချက်တိုင်းကိုမှန်မှန်ကန်ကန်မလုပ်နိုင်ရင်စိတ်ကမျက်စိတမိတ်မှာဂတိပေါင်းများစွာဆိုတော့ဘဝဂတိတွေအများကြီးအကျွေးတက်တာတော်တော်ကိုကြောက်ဖို့ကောင်းတာအဲ့တော့ဒီအသည့်လေးကိုဘယ်လိုကင်တွယ်မလဲတဲ့သူကအကြောင်းတိုင်းလို့သာပေါ်လိုက်တဲ့အသည့်ရှုခိုက်သည့်ရက်ခိုက်ကြည့်ဒီအသည့်တစ်လုံးကိုမိနိုင်တဲ့အနေထားနဲ့ကြည့်ခံစားသည့်မှတ်သားသည့်ပေါ်စေသည့်စိတ်စီတတိတ်တွဲပြီးတော့သာသိခွင့်ရတဲ့အသည့်ကိုယ်အသည့်ကိုနားလည်အောင်တော့
ဒါအယိုးရှင်းဆုံးခန္ဓာနဲ့အနီးဆက်ဆုံးပြည့်ညတ်တက်ပေးထားတာဖြစ်တဲ့အတွက်တေချာလိုက်နာပြီးတော့ကြည်ပေါ့အရင်တိမ်မွေးတဲ့အတွက်ဒီတိမ်မွေးတဲ့အသည့်နဲ့နေနိုင်မှုတော့တိမ်မွေးတဲ့အသည့်ကိုမြင်နိုင်မှုတော့ကိုယ်တိုင်းကြိုးစားမှပဲရတယ်အတ္တသမပဏိတိစအေတံမင်္ဂလမဟုတ်တယ်မန်တေချာလှုပ်လိုက်စမ်းပါအသွားမတော်တလန်းနဲ့ခြေတလန်းလှမ်းလိုက်လို့ကြောက်သေးကြတာမှတဘောဝပဲသေးမှာအဲ့ဒီအတိတစ်ချက်မှာတမာတိနဲ့သစ္စာအမြင်နဲ့မဖမ်းနိုင်လို့ပြောမယ်ဆိုရင်တမာတိပေါင်းသစ္စာအမြင်ပညာပဲပေါ့ဒီတိကိုပညာနဲ့မဖမ်းနိုင်ရင်ပညာမဲ့ရရောက်သွားမှာပေါ့ပညာမဲ့တဲ့ဘဝဟာအပူပေါင်းများစွာပြဿနာပေါင်းများစွာနဲ့ပင်မဆင်းရဲစွာနဲ့ဘဝကိုဖြတ်သန်းရတယ်ပညာမရှိရင်ဘဝပင်မနဲ့ဒါသတ်မှတ်ထားတဲ့လောကီပညာရက်တစ်ခုရှိရင်ဘဝရက်တီကိုတော်သေးတယ်ပေါ့ဒါသတ်မှတ်ထားတဲ့ပညာပဲရှိသေးတယ်မြတ်စွာဘုရားဟောကြားခဲ့တဲ့ပညာဆိုတာခံစားသိမှုမှာမိတဲ့တမာတိရဲ့ဒီမက်တိစိတ်ပြနေတဲ့လက္ခဏာမှာဒီလက္ခဏာကိုကြည့်တတ်တဲ့ဝိပဿနာဉာဏ်ရဲ့ပြုပြင်လို့ပြလာသမျှပြစ္ဆုတ်ပံမှာပဲပြီးဆုံးချုပ်ပြောက်နေတယ်ဆိုတဲ့ချုပ်ပြောက်မှုနိရောဓရဲ့ပြုပြင်လို့ပြလာသမျှအယူတစ်ခုဆွဲတစ်ခုနဲ့ညှိခဲ့တဲ့အတိတ်ကြောင့်သမုဒယကြောင့်လို့သမုဒယရဲ့ပေါ်လာသမျှဒုက္ခရဲ့ဒီဒုက္ခနဲ့သမုဒယကိုသိတာမေဃရဲ့ချုပ်ပြောက်မှုကိုမြင်မှနိရောဓကိုဆက်ရောက်မယ်ဒါသစ္စာအမြင်ပဲဘယ်ပုံမှာကျင့်သွားတာလဲဆိုတော့ဒီသဘာဝဓမ္မတွေပုံမှာကျင့်သွားတာပြောရမယ်ဆိုဒီအတိတ်တစ်လုံးမှာပဲကျင့်တာနောက်တစ်ခုကအရေးကြီးလို့အကျဉ်းချင်းပြောတယ်ဒီအတိတ်နဲ့ကိုယ်ပတ်ဝန်းကျင်ကိုကြည့်ရင်လည်းဒီအတိတ်နဲ့ကြည့်မှာလောကတတ္တဝါတွေလည်းဒီအတိတ်နဲ့နေကြတာကောင်းကြနေတဲ့ဆရာလေးနှစ်ပါးအောင်လုံးစမ်းဟိုဒီယာကိုသေချာတင်ပြီးတခါတလေကြရင်အကူကကျမ်းမာရေးကောင်းလို့မဟုတ်လို့နော်အကြည်ရုပ်တတ်တွေတအားဖောက်ပြန်လာပြီဆိုရင်တခါတလေကြရင်ဒီအတိကိုမိအောင်ဖမ်းနိုင်တဲ့စွမ်းအားတွေမထုတ်နိုင်တော့ဘူးဒါကြောင့်မလို့ကျမ်းမာရေးကောင်းလုံးယုံကြည်ဖို့လည်းလိုတယ်ကျမ်းမာဖို့လည်းလိုတယ်ဒီစိတ်ဆိုတဲ့အတိကိုဖြောင့်အောင်ထားဖို့လည်းလိုတယ်ယုံကြည်ကျမ်းမာစိတ်ဖြောင့်စွာလွန်စွာအားထုတ်နေနေရုပ်ဖြစ်ချုပ်ဉာဏ်မြင်ဤငါအင်မှန်ပေမဲ့ရကြောင်းတဲ့ဒီမေခင်တဲ့ကြောင့်ပေါ်မှာရောက်အောင်တာသိချသွားရမယ်ဒီမေခင်တဲ့ကြောင့်ပေါ်ရောက်အောင်လေးအတိတလုံးမှသွားအဲ့တော့ဘာဖြစ်လဲဆိုတော့ကောင်းမှုကုသိုလ်အရန်အားကြီးတဲ့သူပါရမီမြောက်တဲ့ကုသိုလ်တွေကို
အားကြီးတဲ့စိတ်ကကြတော့အလိုလိုနေရင်းနဲ့ကိုလေဒီဟာကိုဒုက္ခကိုသိပြီးတော့ဒီဒုက္ခနေလွတ်အောင်လုပ်ရမှာပါလားလို့ဒုက္ခကိုလည်းသိတယ်တန်ဝေကလည်းရတယ်ပြီးတော့သွားရမယ်လမ်းကြောင်းကိုလည်းသိတယ်အဲ့ဒီပါရမီအဟုန်နှိုးပင်စော်၍ဆိုတာလေပါရမီကုသိုလ်တွေပြောင်မြောက်အောင်တော်တော်လုပ်ထားရတယ်အဲ့ဒီပါရမီရဲ့တတ္တိတွေကိုစုထားရတယ်အဲ့လိုမျိုးစုထားရင်ဘာဖြစ်လဲဆိုတော့လောကဓာတ်တွေတွေ့လာရတယ်ကြုံတွေ့လာရတယ်ဆိုရင်အဲ့ပေါ်မှာတန်ဝေကနဲ့တူဒီအပူကိုသိပြီးတော့အဲ့ရနေလွတ်ချင်တဲ့စိတ်တွေပါရမီမြောက်ကုသိုလ်ရှိရင်လေလွတ်ချင်တဲ့စိတ်တွေအားကြီးတယ်နောက်တစ်ခုကအပေါင်းအသင်းမှန်ထားရင်လေကိုပေါင်းထားတဲ့အပေါင်းအသင်းဟာဒီပညာရဲ့သဘောတသိနဲ့ပညာရှိနဲ့ပေါင်းထားရင်လေဒီအတိကိုပညာနဲ့ကင်ပြီးတော့ပြဿနာကိုလုံးဝရှင်းသွားနိုင်တာဒါကြောင့်မလို့လောကမှာတကယ် association location ကိုယ့်ရဲ့ environment တကယ်ပတ်ဝန်းကျင်ကောင်းဆိုတာတကယ်ကိုရှိဖို့လိုတာ location နေရာမှန်ဖို့လိုတယ် association ဖွဲ့စည်းရှိဖို့လိုတယ်အပေါင်းအသင်းမှန်ဖို့လိုတယ်အားကြောင့်မေတို့တွေတရားစတင်အားထုတ်တော့ဒီမင်္ဂလာတုံမှာပညာရှိကိုအရှိတွဲလို့မိဝဲစည်းကပ်မိယူစေအဲ့ပညာရှိတဲ့တွေ့ဖို့မလွယ်ဘူးတူတူနေဖို့မလွယ်ဘူးဒါကြောင့်မလို့တွေ့ခိုက်မှာဒီပညာဖြစ်စေတဲ့အကြောင်းတရားတွေကိုအဲ့တတ္တိတွေကိုရအောင်ယူပြီးတော့ပညာရှိဖြစ်အောင်ကြိုးစားမယ်ဒီပညာသိနေပညာကိုတရက်ကိုကောက်လိုက်ရင်တမာတိရဲ့သစ္စာအမြင်ရဲ့တမာတိအပေါင်းစတုသစ္စာအမြင်ဟာပညာပဲတမာတိပဋ္ဌထံစတုသစ္စာပဋ္ဌထံနံဝါပညာပါရမီပညာဖြင့်စိတ်မှာမြင့်မြတ်တာပေါ့ပညာရှိရင်စိတ်မှာမြင့်မြတ်တာပဲတမာတိဆိုတာဘယ်လိုလုပ်ရမလဲမသိသစ္စာအမြင်နဲ့လည်းဘယ်လိုမှမကြည့်တတ်ရင်ပညာမဲ့ရာရောက်တယ်ပညာမဲ့ရင်မိုက်တတ်တယ်ចេตนาကြီးတတ်တယ်ဒါကြောင့်မို့ဒီပညာဖြစ်အောင်ငါကြိုးစားမယ်ဒီပညာနဲ့နေနိုင်အောင်ဒီပညာတွေကိုတိုးဝအောင်လုပ်မယ်ပညာရှိလူအောင်မကြတော့လူပုံလူအောက်ဘလို့မှအပယ်လေးပုံကြเสียမရှိဘူးဒီပညာအသိနဲ့နေတဲ့အတွက်ကဲနေမှားเสียမလို့တော့ဒုက္ခလို့ထင်ပြီးကာမအာယုံနောက်ကိုလည်းကဲနေမမှားတော့ကာမဂုဏ်အာယုံနေမခံစားတော့အပြစ်မကင်းတဲ့ကာမဂုဏ်အာယုံရဲ့အပြစ်တွေပေါ်မှာအာဒီနဝဒသနာတို့နားလေပြီးတော့တန်ဝေကနဲ့အတူနိကမပါရမီအာယုံသိမ့်ပြီးတော့ဒီအတိပေါ်မှာတတိကိအောင်လို့ကြိုးစားမှာဟာတအားရှိဖို့ကောင်းတယ်တရားအထုတ်တယ်ဆိုတာလေအဲ့လိုမျိုးပါရမီလေးတွေနဲ့ဆက်ပြီးတော့ပါရမီဘက်ကနေပြီးတော့တွေးခေါ်ပြီးတော့ဆက်ပြီးတော့အတိအမြင်မှန်ကန်အောင်ကျင့်တတ်တယ်ဆိုရင်လေကိုယ့်ရဲ့လှုပ်ဆောင်ချက်ပြောဆိုချက်တွေးသိချက်တိုင်းကမိမိပန်ဝင်မိမိရဲ့ပတ်ဝန်းကျင်အတွက်အမတန်ကိုအကျိုးများစေတယ်တအားအကျိုးများစေတယ်အဲ့ဒါကိုပဲဝိရိယပါရမီကာယစိတ်တိပရာဟိတရံဘောဝိရိယပါရမီငါတစိုက်မဲ့ကျင့်တော့မယ်ဆိုပြီးလေအတိမှကျင့်တာနော်
အဲ့အတိကိုကင်တွယ်တဲ့နေရာမှာလဲရှုခိုက်သည်ရက်ခိုက်ကြီးရှုခိုက်သည်ရက်ခိုက်ကြီးခံစားတည်တတ်တဲ့သဘောမီရှုခိုက်သည်ရက်ခိုက်ကြီးခံစားတည်တတ်တဲ့သဘောမီရှုခိုက်သည်ရက်ခိုက်ကြီးအဲ့အတိလေးကိုဖွားဖွားလေးကင်တွယ်နော်ဒါပေမဲ့ဒီဇိုင်းမတ်လုံးမတော့ရမယ်မောဟပိတ်တတ်တဲ့အတွက်အလုံးစုံသောအကုသိုလ်ဖြစ်တာဒီမောဟကြောင့်ဖြစ်တာတတ္တဝါတိုင်းရဲ့ဘဝတွေကိုဖျက်ဆီးသွားတာဒီမောဟကြောင့်ဖြစ်တာတတ္တဝါတွေပြင်ပန်းဆင်းရဲနေကြရတာဒီအမှန်တရားကိုမသိအောင်ပိတ်တဲ့မောဟကြောင့်နောက်ဆက်တွဲဒိဋ္ဌိလောဘဆိုတဲ့အယူတစ်ခုပေါ်မှာစွဲပြီးတော့သွားညှိတဲ့တဏှာရဲ့သဘောမသိအဝိဇ္ဇာပဲတေချာလောက်တာမပြင်းကြီးစေနဲ့အဲ့ပြင်းကြီးသွားတာအဲ့ဒါမာနဖြက်လို့ပဲအဲ့ဒါစိတ်မငြိမ်လို့ရုပ်မငြိမ်တာစိတ်ဆိုတဲ့အတိပေါ်မှာငြိမ်နေရင်ရုပ်ကငြိမ်တယ်မာနကလည်းဖြစ်မှာပဲ external condition အပြင်အခြေအနေကနေပြီးတော့မာနကလည်းတမကြီးသူ့ရဲ့အဲ့မာနရဲ့နှောက်ယှက်မှုကိုဖြုတ်နိုင်မှုအတွက်ပါရမီအဟုန်ထဲမှာရမှာပါရမီမြောက်တဲ့ကုသိုလ်တွေလှုပ်ထားမှမာနရဲ့အနှောက်ယှက်ကနေပြီးတော့ဖယ်နိုင်မှာနှုတ်မလို့ကတော့လုံးဝမရအောင်ကာမအယုံကာမတက်မှာညှိမယ်ပြီးတယ်အိတ်ချင်ထိုင်းမိုင်းတယ်ပြင်းတယ်ထိုင်းတယ်ငတ်မုတ်တယ်မာနဲ့ရဲ့တက်မကြီး10တက်ရှိတယ်တက်ပြီးတက်ကြုံရမှာဒါအပြင်းရန်လည်းရှိသေးတယ်အတွင်းမှာလည်းအယူတစ်ခုပေါ်မှာဆွဲညှိကပ်ပြီးပိတ်တာတွေနဲ့ပေါင်းပြီးတော့ပါသွားနိုင်မယ်အတွင်းရန်ကိုလည်းကြော်ရမယ်ကိုလုံးရမယ့်အလုပ်ကိုတေချာမလုပ်ပဲကိုပေါင်းရင်ကိုရဲ့ပတ်ဝန်းကျင်တလောကလုံးတွေအရေးကြီးတာကိုမလုပ်ပဲမသိလို့မလုပ်တာကမသိလို့မလုပ်ကြရတယ်လူတွေအများကြီးပဲသိတဲ့လူတွေကမှပြောင်မြောက်အောင်မလုပ်ဘူးဆိုရင်တော်တော်မိုက်မဲရရောက်တယ်အဲ့ဒါနောက်ဆုံးသေဆုံးကန်ကြီးကြရင်သိရဲ့နဲ့ဒီမဲခင်လန်းကြောင့်မောမှာအဆုံးသတ်အောင်မလုပ်ခဲ့နိုင်ပါလားလို့အဝိပတိတာရာဆိုတာနှလုံးသားမှာပူပြီးတော့သိရမှာနောင်နာတပံကိုကုတ်စလေးနဲ့သိရမှာအဲ့ကိုကုတ်စကပဲအဝီစီကိုဆွဲချသွားမှာကိုကုတ်စအရေးကြီးတယ်တော့အယူတခုမစင်ကြယ်လို့တွားလာကိုကုတ်စကဘလောက်မာလိကမိဖုရားကြီးကောသလဘုရင်ရဲ့မိဖုရားကြီးဘလောက်ပဲလှအဲ့ဒီကိုကုတ်စကဆွဲချသွားတာဘာဖြစ်လို့ကိုကုတ်စဖြစ်လဲဆိုတော့နှလုံးသွင်းမှန်အောင်ဒီအတိကိုမတဲ့နိုင်လို့ပဲမှန်ကန်တဲ့နှလုံးသွင်းနဲ့ဒီအတိကိုတဲ့ပြီးသွားရမှာဗျာပါဒပူတဲ့အပူကတော့ပိတ်ပေါင်းပြီးတော့ပူသဘောကိုပြမှာပဲပူတယ်လို့သိလိုက်တဲ့အတိဟာပြစ္ဆုတ်ပံပေါ်တာအမြဲတမ်းပူနေတာမှမဟုတ်တာအခုမှပြစ္ဆုတ်ပံပြုပြင်လို့သာပေါ်ပြီးတော့သာသိခွင့်ရတာလို့အဲ့အတိကိုနားလေလိုက်ဖို့ပဲဒီအတိမှာဘယ်လောက်နားလေလိုက်လဲဒီအတိကိုမိလိုက်ဖို့ပဲဒီအတိလေးကိုနားလေဖို့ပဲဒီ
ဒီအတိကိုမိလိုက်ဖို့ပဲဒီအတိကိုနားလေဖို့ပဲဒီအတိကိုပြစ္ဆုတ်ပံမှာမိလိုက်ဖို့ပဲပြစ္ဆုတ်ပံအကြောင်းကျိုးအနေနဲ့ဒီအတိကိုကြည့်တတ်ဖို့ပဲမိလိုက်ဖို့ပဲပိတ္တာလေးနဲ့ပေါင်းပြီးပိတ်ဆို့မှုအကြောင်းတရားတွေကပြုပြင်လို့တော့ပူတဲ့သဘောကိုတော့ပြမှာပဲဒါလက္ခဏာပြတာပဲပေါ့ဒီလက္ခဏာကိုကြည့်ခြင်းအပြင်ဒီအတိကိုပိုင်းခြားသိမယ်ဒီသဘောတရားလေးတွေပယ်ရမှာပါလားလို့ပယ်ရမယ့်သဘောကိုကြည့်မယ်ပိုင်းခြားသိပယ်ရမယ့်သဘောကိုကြည့်အဲ့အတိလေးကိုမိတာမဲ့ကပဲပိုင်းခြားသိတယ်ပယ်ရမယ့်သဘောကိုကြည့်တယ်ဒီအတိကိုသိတာမဲ့ကပဲဒီအတိမှာအမှတ်ပေါ်မဆရာအတိပြောင်းကပြတင်ညာသင်္ခါရပြောင်းပြနေတဲ့အတိကိုလျှော့ပြီးတော့ဖော့ပြီးတော့ချိတတ်ဖို့ပဲအဲ့ပေါ်မှာအယူတစ်ခုနဲ့ညှိပြီးသွားဆုပ်ပြီးတော့ကြည့်မယ်ဆိုရင်တော့ကုတ်ကုတ်ဆဖြစ်မှာပဲအယူတစ်ခုနဲ့ညှိပြီးတော့ကုတ်ပြီးတော့ကြည့်တတ်တာအယူတစ်ခုနဲ့ဆွဲညှိပြီးတော့ကုတ်ပြီးတော့ကြည့်တတ်တာအဲ့ဒီကုတ်ကုတ်ဆပိတ်လို့ဒီကုတ်ကုတ်ဆကိုအပယ်ချမှာအကြောင်းကျိုးကိုထောက်ပြီးတော့ကြည့်တတ်တယ်ဆိုရင်ကုတ်ကုတ်ဆကနေလွတ်တယ်အယူတစ်ခုနဲ့ဆွဲကြည့်ပြီးတော့နှလုံးသွင်းမှားရင်တော့အယူတစ်ခုဆွဲတစ်ခုနဲ့သွားကုတ်ပြီးတော့သွားကြည့်ရင်တော့နှလုံးမตายာမှုအဝိပတိတာရလက္ခဏာကုတ်ကုတ်စာဒီချလို့ထိုင်တော့မှသိတာမှမဟုတ်တာရှုခွင့်ရလို့သိတယ်မြင်ခိုက်မှသိတယ်ကြားခိုက်သိတယ်ထိုင်တော့မှဘာပေါ်တာများမလဲတွေးပြီးတော့တွေးသိခိုက်တယ်အဲ့သဘောလေးတွေသိခိုက်ရှုခိုက်သိရက်ခိုက်ကြည့်သိခိုက်တော့ကောင်းမှုကုသိုလ်လဲအားကြီးအောင်ကူညီရင်းနဲ့ကျင့်နေရတာအဲ့လိုပဲပါရမီလေးတွေဖြည့်ရင်ကျင့်နေရတာဒီလိုပဲတက်ခဲ့ရတာပဲမြတ်စွာဘုရားပါရမီတွေပြည့်အောင်ဖြည့်ပြီးတော့လေ6နှစ်တာကာလဒီမဲခင်လမ်းကြောင်းပေါ်ရောက်ဖို့အတွက်ကျင့်ခဲ့ရတာပဲလေးသိင်ချင်းနဲ့ကဘာသိသိပါရမီတွေဖြည့်ပြီးတာတစ်နှစ်ထဲနဲ့မရဘူးလားနှစ်နှစ်ထဲနဲ့မရဘူးလားရချိန်တန်တော့စိန်ဖြစ်ဖို့အတွက်အမုံလေးတမုံကနေပြီးတော့ရင်းတန်တဲ့အချိန်ထိနှစ်ပေါင်းအများကြီးပဲစောင့်သွားရတာမာကျောတဲ့ကြောက်ကောင်းတပွင့်ဖြစ်ဖို့အတွက်အဲ့လိုပဲပညာပါရမီတွေရင့်ကျက်ဖို့အတွက်ကဒီလိုပဲဒီအသည့်တစ်လုံးမှာကြည့်ရင်နဲ့ရင့်ကျက်အောင်လို့တော့သိခံသွားရတာပဲအဓိကနီးလန်းကိုသိဖို့ရယ်ကျင့်နေဖို့ရယ်ဒါပဲလိုတာဒီဇိုင်းမတ်တော့လုပ်ရမယ်လုပ်မှာပေါ့ဖြည်းဖြည်းပေါ့လုပ်နေတာပဲလေဖြည်းဖြည်းတော့လုပ်မှာပေါ့ဒီလိုမျိုးစကားတွေဟာစွမ်းအားရှိတဲ့အသုံးလုံးတွေမဟုတ်ဘူးဘာဖြစ်လို့စွမ်းအားမရှိတာလဲဆိုတော့နှလုံးသွင်းမှုမှာညာတထလောကထအတွက်ငါဒီအသည့်တွေဒါမသိရင်ကိုယ်ပတ်ဝန်းကျင်နဲ့ပူတယ်မြင်အပ်မမြင်အဆောင်လျှောက်တွေလည်းမကောင်းတဲ့ကိုယ်စိတ်ကမှမကောင်းတော့မကောင်းတဲ့အဆောင်လျှောက်တွေကအပေဝိုင်းရံတာပေါ့ကိုယ်စိတ်ကလေးစိတ်ကောင်းထားကြည့်ပါလား
ကောင်းတဲ့တမန်တော်နှကောင်းတဲ့မြတ်တွေစောင့်ရှောက်မှာပေါ့ကို့အတိလေးစိတ်ကောင်းရှိကြည်ပါလားဒီအတိမှာစိတ်ကောင်းတယ်မကောင်းဘူးဆိုတာဘာနဲ့ဆိုင်လဲဆိုတော့အဲ့ issue တစ်ခုပေါ်မှာဆွေးညှိတဲ့နိကတ်တဲ့ကိလေသာဇယိုက်ကြီးရင်ကြီးတယ်လို့စိတ်မှာတော့အကုသိုလ်စိတ်တွေဖြစ်များမှာပေါ့သူကအရင်တော့မသိအောင်အဝိဇ္ဇာဖုံမောဟပိတ်ဖုံးခဲ့တဲ့အတွက်တို့ဒီထားနေတယ်ဆိုတဲ့စိတ်ကောင်းကအပေါ်ယံပဲဖြစ်တာဒါမဲ့အနုတ္တယတတ္တိယပေါ်ပြလာတိုင်းအယူတခုဆွဲတခုနဲ့ယူခဲ့ဆွဲခဲ့ညှိခဲ့တဲ့ထုံခဲ့တဲ့ဇယိုက်တွေဟာတန်တရားမှာတော်ကြာခဲ့ပြီဒါကြောင့်မို့ထွက်လာသမျှဖြုတ်ရမယ်ပယ်သက်ရမယ်တရားတွေပဲပြနေတယ်ဒါလေးတရားပြတာပဲငါမစိတ်ကောင်းမရှိရလေခြင်းလို့အိပ်ပေါ်လာတဲ့အတိကိုအကြောင်းကျိုးနေနဲ့တိတာမျိုးမဟုတ်ပဲနဲ့ငါအနေနဲ့တွန်းညှိလိုက်လို့တွန်းယူမိလိုက်လို့အကြောင်းကျိုးနေနဲ့ပေါ်စေတိတာမျိုးမဟုတ်ပဲတွန်းညှိလိုက်လို့တွန်းယူမိလိုက်လို့ပြစ္ဆုတ်ပံမှာယူတဲ့စိတ်ကြောင့်ဒုက္ခဖြစ်တာပေါ်တဲ့စိတ်ကြောင့်ဒုက္ခဖြစ်တာမျိုးမဟုတ်ဘူးပေါ်တဲ့စိတ်ကလက္ခဏာပဲပြတာယူတဲ့စိတ်ကြောင့်ဒုက္ခဖြစ်နေတာပေါ်တဲ့စိတ်ကလက္ခဏာပဲပြတာယူလိုက်တဲ့စိတ်ကြောင့်ဒုက္ခဖြစ်နေတာအဲ့ဒါကိုနားလည်အောင်လုပ်ပေါ်တာအကြောင်းတိုက်လို့လက္ခဏာပဲပြသွားတာဒါမဲ့ငါစိတ်ကြီးဖြစ်ရလေခြင်းဘာဖြစ်ရလေခြင်းညာဖြစ်ရလေခြင်းလို့ပြစ္ဆုတ်ပံမှာသွားယူတဲ့အဲ့ဒီအယူကိုစွန့်ရမှာတော့ဘာပေါ်မလဲအကြောင်းတိုက်လို့သာပြုပြင်လို့သာပေါ်လိုက်တဲ့အသည့်မှတ်သည့်ခံစားသည့်မိအဲ့ဒါမဲကဝင်ရမှာမဲ့မဝင်မဲနဲ့တမှုတရားငင်သွားလို့ဘာဝင်ရမလဲမဲ့မဝင်မဲနဲ့ဘာလုံးမိလိုက်လို့လဲဒီတမှုတရားနဲ့ငင်လိုက်လို့အဲ့တမှုတရားကြောင့်ပြစ္ဆုတ်ပံမှာပဲဒုက္ခဖြစ်ပြီးတော့ဒုက္ခဖြစ်ကြောင်းအတစ်တော့အကြောင်းတွေကိုထပ်လှုပ်တက်ခဲ့သူဖြစ်တော့ပဋိစ္စသမုပ္ပါဒ်ဘလုံးမှမဖြတ်နိုင်တော့ဘူးဖြစ်နေတာအဲ့ဒါကိုနားလည်အောင်လုပ်ပါအချိန်ပြေးပါပြီသူကပေါ်တော့ပေါ်မှာပဲပေါ်ခြင်းရပေါ်ပလိစေအကြောင်းတိုင်းဆိုင်လို့သာပြုပြင်လို့သာပေါ်လိုက်တာလို့အဲ့ခံစားသိမှုကိုရှုခိုက်ရက်ခိုက်မှာရှုခိုက်ရက်ခိုက်အနေနဲ့ဒီအသည့်ကိုကြည့်နိုင်အောင်လို့တခြားလို့နာစပင်လေးတွေတတ်တာအစားတေချာလို့အသေးစိတ်ဥမာစားတယ်ပြောတယ်လှမ်းတယ်ကာယနဲ့ပြုလုပ်လို့ရတဲ့သဘောတော့လုံးမှာပဲဒါမဲ့တံပဇာနာကာရီဟောဒီအသေးစိတ်သိပြီးတော့သူ့ရဲ့အမူအရာလက်လှုပ်တယ်ခြေလှုပ်တယ်ပါးစပ်လှုပ်တယ်သူ့ရဲ့အသေးစိတ်အမူအရာကိုတော့တေချာသိပြီးတော့မိအောင်လုပ်ရမှာဘလောက်ဘာစိတ်ပေါ်မလဲပေါ်ခြင်းရပေါ်မစွန့်နိုင်သေးတဲ့အတိပဲပေါ်မှာ
အဲ့ပေါ်လိုက်တဲ့အသည့်ကိုခံစားသည်ဟာငါမှမြပေါ်မှာပဲ तू ကပေါ်တာကိုပိုင်းခြားသည်ကိုသူ့ရဲ့မှတ်သိစိတ်မှာပြမယ်လက္ခဏာကိုကြည့်ဖို့ဒီအသည့်ကိုမိဖို့လက္ခဏာကိုကြည့်ဖို့ဒါကိုအလုပ်အဲ့ဒါမဲ့အလုပ်ပေါ်တာကိုပိုင်းခြားသည်ဖို့ဒီအသည့်ကိုမိဖို့လက္ခဏာကိုကြည့်ဖို့ဒီအသည့်မှာမိဖို့ဒါပဲလို့တာအဲ့ဒါကိုကအယူတစ်ခုအစွဲတစ်ခုနဲ့တောသွားပြီးတော့အယူနဲ့ညှိပြီးတော့ဒါကြီးပေါ်ရမလားလို့တော့ညှိပြီးတော့ကြည်နေတာပုထုဇဉ်တဲ့နယ်မှာပုထုဇဉ်နဲ့ရှင်နဲ့ယူခဲ့ဆွဲခဲ့မှတ်ခဲ့တဲ့ဒီဟာတွေပဲပေါ်မှာပေါ့ပြောချင်တာဒီပစ္စုပန်အဓိကပဲပစ္စုပန်ပေါ်ခြင်းနဲ့စိတ်ပေါ်ပလေးစီအဲ့အသည့်ကိုရှုခိုက်သည့်ရက်ခိုက်ကြည့်ခံစားသိတတ်တဲ့သဘောအနေနဲ့ဒီအသည့်ကိုမိအောင်ကင်တတ်ဖို့ရှူလေးလေးမှခြိတိုင်းထားပြီးတော့ဒီအသည့်ကိုခြိတတ်ဖို့ဒီအသည့်ကိုမှမခြိဘူးဆိုရင်ခံစားသိမှအစွဲပါမှတ်သိစိတ်မှအယူနဲ့ညှိပြီးကာမအတ္တနဲ့ကာမအစွန်းအတ္တအစွန်းနဲ့ညှိပြီးတော့စိတ်တွေကကစင့်ကလေးဖြစ်နေမှာပစ္စုပန်ကအရေးကြီးတယ်ပေါ်ချင်တာပေါ်ပလေးစီဒီအသည့်ကိုကင်တွယ်တတ်ဖို့ရှုခိုက်ရက်ခိုက်ကလေးမှာဒီအသည့်ကိုကင်တွယ်တတ်ဖို့ဟာငါမှဒီစိတ်ကြီးပေါ်နေရပါလားလို့တွားပြီးတော့အယူတစ်ခုနဲ့တွားဆွဲညှိတဲ့ပစ္စုပန်သမှုတရားကြောင့်ပစ္စုပန်မှာဒုက္ခဖြစ်နေတာပစ္စုပန်အရေးကြီးတယ်လို့ပြောတာတွားပြီးတော့ပစ္စုပန်မှာတွားညှိနေတဲ့အကြောင်းကိုသာစွန့်ရမှာအကျိုးကိုသိရမှာခံစားသိမှမိတယ်တမာတိသူကမှတ်စရာသိပြနေတဲ့လက္ခဏာမှာကြည့်အဲ့ဒီမှတ်သိစိတ်ပေါ်မှာပုံရိပ်နမိတ်တွေပါလိမ့်မယ်တင်ညာကနမိတ်တွေကိုထုတ်လွှတ်ပေးနေတာဒီအသည့်လေးကိုမိတာမဲ့ကပိုင်းခြားသည့်ပယ်ရမယ့်သဘောကိုကြည့်အဲ့အသည့်ကိုသိတဲ့အသည့်ဟာမဲ့ကပွားတာတွားပြီးတော့ပြစ္ဆုတ်ပံမှာတွားညှိနေတဲ့စိတ်ကြောင့်အကြောင်းတွားပြီးတော့တွားညှိလို့ပူရတာအဲ့ညှိတွင်တက်တဲ့အကြောင်းတရားကိုစွန့်ပြီးတော့ဒီအသည့်လေးကိုမိကမြပဲအော်မှတ်သည့်လေးကိုမိတယ်နောက်မှတ်စရာသည့်လေးမတူညီတဲ့အမှတ်ကလေးတွေပြောင်းပြတာသူကယူလိုက်မိရင်ငါဟာလို့ဒီအသည့်ကိုယူလိုက်ရင်ဒီအမှတ်လေးတွေပြောင်းလဲခြင်းအနိစ္စကိုမမြင်တော့ဘူးအနိစ္စကိုမမြင်တော့အစွဲဖြစ်တာပေါ့အစွဲကြောင့်လည်းအနိစ္စကိုမမြင်တာတဘောပေါက်လားအဲ့ဒါတွေကိုဒီအသည့်တွေကိုမိဖို့ဒီလက္ခဏာတွေကိုကြည့်ဖို့မြင်ဖို့ဒီအသည့်ကိုမိတာတမာတိသစ္စာလေးပါးရှုထောင့်ဘက်ကနေမြင်တာစတုသစ္စာအမြင်တမာတိရဲ့သစ္စာအမြင်ရဲ့ပြောကြည့်တမာတိအပေါင်းသစ္စာအမြင်ညီမျှခြင်းပညာပါဠိလိုဆိုမယ်ဆိုရင်တမာတိပဋ္ဌထံစတုသစ္စာပဋ္ဌဌာနံဝါပညာပါရမီဒီအသိမှာပညာဖြစ်ပြီဆိုရင်ဒီပညာနဲ့နေတဲ့စိတ်ကပညာနဲ့နေတဲ့အသိကပညာဖြစ်ပြီဆိုတမာတိရှိတာပဲသစ္စာမြင်ရှုတော့မှကကြည်နိုင်တာပဲအဲ့လိုမျိုးပညာနဲ့နေရမှာပါလားလို့ကိုဘသူကိုသိတယ်လဲသိနေတဲ့အသိမှာပညာပါအောင်လေဘသူမှသိစရာမလိုဘူးဆိုရင်တော့မြင်အပ်မမြင်အပ်တတ္တဝအနန္တရေကိစီပါဏသူတို့ရှုလေတစ်ချက်တိုင်းမှာသိတော့သိတယ်ပညာမဖြစ်ကြဘူးသိတော့သိတယ်တချို့မွေးတာမွေးတယ်သေတာသေသွားရောပညာဖြစ်အောင်ကိုမကျင့်သွားနိုင်ရင်သေချာပေါက်ဘာအောင်ကြမလဲလူအောင်ကြတော့မယ်အဲ့ဒါအပယ်လေးပုံကြတယ်ဆိုအဲ့ဒါပဲအပယ်လေးပုံမကြစေခြင်းဘာလုပ်လဲဒီပညာရအောင်သင်ဖို့ဟုတ်သလား
ဒီပညာတွေကိုသင်ပေးနေတဲ့ဒီပညာနဲ့နေတဲ့ association မရှိဘူးလားအဖွဲ့အစည်းရှိတယ် location ဒီနေရာလည်းရှိတယ်ဒါအမတန်ကိုနေသိနေထိုက်တဲ့နေရာပဲပေါ့အဲ့တော့ဒီအသည့်တွေနဲ့နေတဲ့ဒီပညာဒီအသည့်ပညာနဲ့နေကြတဲ့အဖွဲ့အစည်းတရက်ဆိုတာအမတန်ကိုလိုအပ်တယ်ဒီပညာရအောင်နေတော့အဲ့ပညာမှမပါသွားဘူးဆိုရင်တန်တရားမှာရောပြစ္ဆုတ်ပံဘဝမှာရောပြဿနာတက်တယ်ဆိုတာဒီပညာမဲ့လို့ပဲပညာမရှိလို့ပဲသဘောပေါက်လားအဲ့တော့ပညာတွက်ဖို့တွက်နေသိပြီလားနောက်ပြီးတော့ဘာလုပ်ရမလဲဆိုတော့လေဒီကာယနဲ့စင်ဆက်မပြတ်အားထုတ်မယ်ကာယနဲ့စိတ်ဓာတ်မှာသူတစ်ပါးကိုဒီလိုမျိုးဒီအသိပညာတွေဖြစ်အောင်ကုရမှာပါလားလို့အဲ့ဒီပရာဟိတစိတ်ထားနဲ့တေချာကြိုးစားရတယ်မိတို့ဒီစိတ်ထားကြောင့်ဒီလိုမျိုးလေးရက်တည်လာနိုင်တာအဲ့စိတ်ထားအားကောင်းလို့အဲ့စေတနာအားကောင်းလို့ကိုကလူမစွမ်းလူကကျမ်းမာရေးမကောင်းတော့အများကြီးဒီကာယကြီးကိုမလုံနိုင်တော့မလုံနိုင်ရင်တော့ဘာတွေလုပ်ခဲ့ဒီကာယနဲ့ပဲကာမဂုဏ်အာယုန်တွေဟုတ်တယ်မလားတာယီသမီးရေးစီဝါရေးဒါပဲတို့တွေသုံးခဲ့တာမဟုတ်ဘူးလားပညာဖြစ်အောင်သုံးခဲ့လားမသုံးခဲ့ဘူးပညာမရှိတော့ပညာမဲ့တဲ့အမြင်နဲ့ပဲတို့ဒီဒုက္ခလို့ထင်ပြီးကာမအာယုန်တွေကိုအစင်းအတန်နဲ့ရတာလေးနောက်ကိုလိုက်တဲ့အလုပ်ကိုလုပ်မယ်အတ္တနေမိပြီးစိတ်တီခိုက်တော့စိတ်မှာပင်ပန်းဆင်းရဲရတယ်ဒီအလုပ်တွေပဲလုပ်ခဲ့တာတန်တရားချီးနေပြီမယောင်ရစီလူးတဲ့အလုပ်ကိုမှလုံးဝမလုပ်တော့ဘူးလို့အမေတို့ကပိုင်းဖြတ်ပြီးတော့ဆုံးဖြတ်ချက်ချပြီးတော့ decision maker ရမ်းလို့တယ်နော်ပြတ်သားမှုရမ်းလို့တယ်နော်နောက်တစ်ခုကလေဘသူ့ကိုကြည့်ဒီအတိမှာခံစားသိမှုမှာတမာတိမရှိဘူးသစ္စာအမြင်ရှုထောင့်ဘက်ကကြည့်နိုင်တဲ့ပညာရှိတဲ့လူဟာတသိန်းတယောက်တွေ့ဖို့မလွယ်ဘူးဟောဒါကအများအတွက်လိုအပ်တဲ့ customer service ပဲဟုတ်တယ်မလားဥပမာဈေးရောက်နေဆိုရင်သူများလိုအပ်တာရောက်ရင်ဈေးရောက်မကောင်းလားအဲ့လိုမျိုးသဘောပြောပြတာသူများလိုအပ်တဲ့လိုအပ်ချက်ကိုလောက်တာအကောင်းဆုံးပဲအဲ့ဒါပရာဟိတစိတ်ထားပဲပေါ့အစားကျွေးတယ်လူအပ်လို့ကျွေးတယ်ဒါလေးလုပ်ပေးရတာပဲယောဂီတို့လာနေတယ်နေစရာမရှိရင်ဘယ်လိုလုပ်မလဲနေစရာလေးပေးရတာပဲဟုတ်သလားအဲ့တော့ဒီနေစရာစားစရာပေးဖို့အတွက်စွမ်းသင်္ကန်းကြောင်းစီနေဖို့အတွက်ဒါလေးကလိုအပ်တယ်လို့ထင်ပြီးလိုအပ်ချက်ကိုဖြည့်သွားခဲ့တဲ့ပါရမီရှင်တွေကသူ့ဟာနဲ့သူဖြည့်သွားခဲ့တာပဲသူတို့ဖြည့်သွားခဲ့လို့လေနောက်လူတွေဒီလိုမျိုးအားထုတ်ခွင့်ရနေတာပေါ့ဟုတ်သလားအဲ့တော့သူလိုအပ်တယ်လို့ထင်တာသူဖြည့်သွားမှာပေါ့စွန်းလိုအပ်တယ်လို့ထင်တယ်စွန်းဖြည့်သွားတယ်အဆောက်အဦလိုအပ်တယ်လို့ထင်တယ်အဆောက်အဦရေလိုအပ်တယ်လို့ဆိုရင်ရေမီးလိုအပ်တယ်လို့ဆိုရင်မီးလိုအပ်တာကိုတော့ဖြည့်သွားပေးရသူများကိုကြောင်းကြမှုကင်းအောင်ကုပေးသွားရမှာအဲ့ဒါကိုယ်တိုင်ဘာတွေလုပ်သွားတာလဲဆိုတော့ပါရမီရဲ့အလုပ်တွေကိုလုပ်သွားရတာကိုတာပုံကိုပြုပြီးငါကိုပုံကိုပြုမိတော့တာငါစိတ်နဲ့နေရင်သူများလိုအပ်တာကိုဖြည့်ပေးနိုင်မှာမလားသူများဖြည့်သွားတာကိုပဲကိုယူနေုံပဲရှိမှာကိုကကြတော့မဖြည့်ဘူးအဲ့တော့အတ္တဘယ်လိုပြုတ်မလဲစဉ်းစားကြည့်လေသူများဖြည့်တာပဲကိုယူမယ်ကိုကြတော့အလိုက်တင်လေးပဲမသိကြအောင်စောင့်နေမယ်ဆိုရင်တော့မြင့်တဲ့ပါရမီရဲ့ quality ဖြစ်လာမှာကိုမဟုတ်ဘူးပေါ့အဲ့မမြင့်တဲ့စိတ်ကြောင့်ပဲပညာမဲ့ဖြစ်နေတာအမေတို့တော့လည်းဖြည့်သွားရတာပဲကိုယ့်ရဲ့အတ္တပေါ်မှာပုံပြုတဲ့အကြောင်းကြားမှုတွေကိုစွန့်ပြီးတော့ဖြည့်သွားရတာပဲဒလစက်ကိုအရှိန်အဟုန်နဲ့ဖြည့်ရင်နဲ့
စွန့်ရင်တတိ effort ထုတ်ရင်နဲ့ energize ဖြစ်လာတာစွန့်အင်ဖြစ်လာတာအဲ့တော့မှပါရမီရဲ့ quality ကတမာတိပညာကို तू ကကျေးဇူးပြုသွားတာမဖြစ်လို့ကတော့ဒုံရင်ငွေထုတ်ပိုက်ပြီးတော့တိမ်ဖို့ပဲရှိတော့တာပဲအကောင်းပြောတာတေချာမိအောင်လာလို့တော့အဲ့လိုမျိုးလုံးနိုင်ရင်လည်းဘာဖြစ်လဲဆိုတော့ပြစ္ဆုတ်ပံမှာပဲပြန်ပြီးတော့အကျိုးပေးတာပြစ္ဆုတ်ပံမှာပဲအကျိုးပေးတာပဲမသိခင်မှာပဲပုံပေါက်တာပဲပေါ့ကိုပုံကိုနေရတာပေါ့ကိုလျှောက်တဲ့လမ်းပဲကိုလျှောက်ရမှာကိုထားတဲ့သဘောတိုင်းပဲကိုရောက်မှာကိုပဲဥတည်နေတယ်ဆိုရင်အတ္တအတွက်ပဲဥတည်နေတယ်ဆိုတော့သေချာပေါက်အတ္တကိလာလို့ပြောထားတယ်ဆိုတဲ့အတွက်ကြောင့်မို့အတ္တကိုဥတည်တဲ့သူတွေကတော့သေချာပေါက်ရေချီးလက်ခံမလွယ်ပင်မတော့မှာပင်မမယ်ပင်မလာရင်ဘာဖြစ်မလဲထိခိုက်မယ်ထိခိုက်ရင်ဘာဖြစ်မလဲပူလောင်မယ်ပူလောင်ရင်ဘာဖြစ်မလဲကိုတင်ပူတာမဟုတ်ဘူးဒေါသထွက်ပြီးစန့်ကျင်ပြီးတော့သူများကိုကူးဆက်လိုက်မယ်အပူကူးတော့မှာပဲဒါအတ္တကနေတော့တာပဲအဲ့လိုမျိုးသွားရင်သွားမသွားရင်ဒုက္ခလို့ထင်ပြီးကာမအယုံလောက်ကိုလိုက်ရင်မမြင့်မြတ်ဘူးယုံညံ့နဲ့အတ္တနဲ့ညှိရင်ပင်မထိခိုက်မယ်အဲ့ဒီသဘောတရားနဲ့ပဲတဏှာသမုဒယကတတ္တဝါတွေကိုနှိပ်စက်နေတယ်အဲ့ဒါကိုနားလည်ရင်မျက်စိမှာပြိပဒာဖြစ်မယ်အဲ့တော့ပါနဲ့တဲ့လူကတော့ဒီအတိတလုံးမှာပဲအရာကောက်ပြီးတော့ကျင့်သွားတယ်ပိုင်နိုင်အောင်လို့ရှူလေရက်ခံနေပြီဟုတ်သလားရှူလေရက်ခံနေပြီပိုင်နိုင်အောင်တေချာစူးစမ်းကျင့်ကြပါလို့တိုက်တွန်းပါတယ်ဒီနေ့ကွယ်လွန်သူဖေယူဦးတုံဦးတန်းဆိုအားရည်စူး၍ဆရာလေးကေဝလာကာရီတော်ဝါဆိုမိသားစုမှာလာစဉ်တရားလူစကြင်ကြောက်ပြလူကျက်သိန်းလူထားပါတယ်မိစမယဥထိတ်ထား၍ဒေါ်မအေးတန်နာဝင်းနဲ့ခိုင်ထောမိသားစုမှာလာစဉ်စွမ်းပရိသပင်လူတန်းပါတယ်ကွယ်လွန်သူအဖိုးချောအားရည်စူ၍ဒေါ်ရီသားသမီးမြေတစုမှာစေပတိသပင်9000မိခင်ဖခင်ကျေးဇူးရှင်တို့ကိုဥထိတ်ထား၍ဆရာလေးလက္ခဏာကာရီကိုရင်လေးမာနဝမစတင်ကြောက်ပြ17ချက်လူတန်းပါတယ်တကယ်အပူကင်းပြောက်ပြီးတော့အေးဓာတ်ကိုရစေခြင်းလို့ခြေတလန်းလှမ်းလိုက်တိုင်းမှာလေမပူအပူပြောက်တာပေါ့အဲ့လိုမျိုးတာလုံးစေခြင်းနဲ့အဲ့ဒီအေးဓာတ်ရပါစေဒီအတိတစ်ချက်တိုင်းမှာအေးဓာတ်ရပါစေကွယ်လွန်သူတော်မြင့်မြင့်ကျူအာကြီးစု၏ဥဟံမင်းဒေါခင်မောင်ကျူသမီးကေခိုင်စဉ်ဟန်ဒီစဉ်မိသားစုများမှာတနေ့တာစွမ်းအာဟာရကိုလူဒန်းထားပါတယ်ဖခင်ကြီးဦးစောလွင်နဲ့မိခင်ကြီးဒေါ်စန်းပြူတို့အားမှုထား၍ဆရာလေးစိတ်ကားညာနေမှစကြင်ကြောက်ပြလူဒန်းပါတယ်ကိုအာနုပူပူသမီးလေးယူရွန်သားယူရွန်မိသားစုမှာလာစဉ်တရားလူတန်းပါတယ်သမီးလေးရေတနာရွှေစဉ်9နှစ်ပြည့်မွေးနေ့မြတ်ဒါနအဖြစ်ကနကုရီတိုက်တွင်လက်ဆင့်မီလီယံစတင်ကြောက်ပြားလူတသိန်းခွဲဆွန်လူတန်းပါတယ်ရိတ်တာမှာယောဂီများဤစုပေါင်းလက်ဆင့်မီတာကအလူဖြင့်3သိန်း1000ဆွန်လူတန်းပါတယ်သမီးတမှုအိမ်ပဲဤမွန်မှစစ်ချင်းကြောက်ပြားတွေအလူတော်ငွေကျပ်10သိန်းနဲ့လက်စစ်မီအလင်းရောင်တွေ3သိန်းခွဲဆွန်လူတန်းပါတယ်အေးမြ၍လင်းရောင်ရပါစေသမီးဆရာလေးဝိဇ္ဇာထေရီပညာထေရီဆရာလေးဝရထေရီညီမများမှာလက်စစ်မီအလင်းရောင်ခဏကုရီတိုက်တွေ3သိန်းဆွန်လူတန်းပါတယ်ဒေါ်မြင့်မြင့်ခိုင်နဲ့သမီးဆရာလေးယူဇနာညာနီ
Sally Bonamidoma, Lesson Mealing Yang, Sajin Jopia, Lu, Nadang, Sonulu Damare, Gosi, Lakai, Midazu Sanjang, Sajin Jopia Lu, we are with our way, also, sit, Tawiyan, Sajin Jopia Lu, Ludamare, Sally Dominati Mare, Sajin Jopia Lu, Ludamare. Tadu, Amidwe, Santaya PC, Bigate, Luache, a town de Amiabo, Palmi Pipe, Gampi, Dazwane, Janjamu, Kinsi, a town de Ao, Shimbi, do, Swing, the Dirodi, Janja, Downtamu, Kinya, Abanida, Nibendo. လင်းမြန်သောလွယ်ကူသောအထောက်ပံ့စွမ်းအားများဖြင့်ဆိုက်ရောက်ပါစေကြောင်းမေတ္တာအထူးပို့သပေးပါရစေ။ပုံတန်တရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိညီနေတတဝါညီဆုံးရောက်အောင်ညီတတဝါကောင်းကင်လေတတဝါမိုးဆုံးရောက်အောင်30ဘောလူနဲ့ပြင်မာတတဝါအားလုံးကိုယ်စိတ်နဲ့ဖြာချမ်းသာကြပါစေကိုယ်စိတ်နဲ့ဖြာဝမ်းသာကြပါစေလူရာစုပြီးမြောင်ခီးပေါက်ကြပါစေအစွဲကင်းသလားသိတိပါပြီးမြောက်အောင်ပါစေဣဒံမေပုံညံအာတဝေခေယဝဟံဟောတုဣဒံမေဒါနံမေကဖလညာနတနိဗ္ဗာနတပစ္စယောဟောတုကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစတာ၍ပါရမီရှင်များပေါင်းစု၍ကွယ်လွန်သူများအားရည်စူ၍ကုသိုလ်ကိုအားလုံးကြားကြားသည်များအမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစထား၍ပါရမီရှင်များပေါင်းစု၍ကွယ်လွန်သူများအားရည်စူ၍ကုသိုလ်ကိုအားလုံးကြားကြားသည်များအမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုအ
တိတစ်ချက်တိုင်းကိုလက်မလွတ်စေနဲ့တော့ရှုခိုက်လေးမှသာသိခွင့်ရတယ်အကြောင်းတိုက်ခိုက်မှသာခံစားသည်မှတ်သားသည်ပေါ်စေသည်ဆိုတဲ့အဲ့ဒီလက္ခဏာကသိခွင့်ရတာပြောချင်တာဒီအကြောင်းကျိုးအနေနဲ့သာသိခွင့်ရလိုက်တာလို့အဲ့ဒီအတိပုံမှာနှလုံးသွင်းမှန်တဲ့တမ္မာသင်္ကပ္ပရှိတော်မှာဒိဋ္ဌိမကံမှာနှလုံးသွင်းမှားရင်ဒီလိုမျိုးလေးနှလုံးသွင်းရမယ်လို့သင်ပေးထားတဲ့အတိုင်းခန္ဓာနဲ့အနည်းဆက်ဆုံးပြည့်ညက်တက်ပေးထားတဲ့အတိုင်းကိုယ်ကနှလုံးသွင်းမှန်စွာသိပြီးတော့အိတ်တိလေးပေါ်လာကိုပုံမှန်သိပြနေတဲ့လက္ခဏာမှာဒီမှတ်သိစိတ်ပြုပြင်ပြတဲ့လက္ခဏာကိုကြည့်ပြီးတော့အိတ်တိပုံမှာမိပြီးတော့အယူမှားရင်ကုတ်ကုတ်စာဖြစ်တတ်တယ်ကုတ်ကုတ်စာကသွားပြီးတော့အယူတစ်ခုနဲ့သွားပြီးတော့ကုတ်ပြီးတော့ယူမှားတတ်တယ်အဲ့ကုတ်ကုတ်စာကြောင့်အဝိပတိတာတာနှလုံးသွင်းနှလုံးမှာမသားမရလို့အဲ့ကုတ်ကုတ်စာအဝိစီသွားစေတာအပေလေးပါးကိုသွားတာဒီကုတ်ကုတ်စာပဲတော့ကုတ်ကုတ်စာသွားပြီးတော့လုံးမိလေခြင်းဖြစ်ရလေခြင်းတော့ဖြစ်မှာပေါ့အကြောင်းတိုက်လို့ပေါ်လိုက်တဲ့အတိပဲဟာမပေါ်ခင်ကလည်းဒီမရှိတယ်လို့ပေါ်စဲမှာတိမိပြီးတော့အဲ့အမှတ်လက္ခဏာပြနေတဲ့မှတ်တိစိတ်ကမတူညီတဲ့အပြောင်းကိုသာကြည့်ဒီအမှတ်ကလေးမတူပါလားလို့ပြောင်းတဲ့အနေစအနေနဲ့ကြည့်တတ်တယ်ဆိုရင်ဒီပုံမှာသွားပြီးတော့အစွဲသွားဆွဲလို့မရဘူးအဓိကပြစ္ဆုတ်တန်ပဲပေါ်ချင်တာပေါ်ပုထုဇဉ်ရဲ့တဏ္ဍာမှာပုထုဇဉ်ရဲ့ကိလေသာနဲ့ရှင်ခဲ့တဲ့ယူခဲ့ဆွဲခဲ့မှတ်ခဲ့တဲ့မှတ်တာတွေများခဲ့သလောက်ယူရာတွေဆွဲတာတွေမှတ်တာတွေများခဲ့သလောက်အဲ့အမှတ်တွေကဒလဇတ်အများကြီးပေါ်တယ်လို့ထင်ရစရာရှိတယ်ဒါပေမဲ့ဘလောက်ပဲပေါ်သိနေတဲ့အတိအရတော့တတိတယ်တာအယုံတတိတဲ့အနေနဲ့သိပြီးတော့ပဲဒီပုံမှာဘလောက်ပဲများသိနေတဲ့အတိလေးကိုပဲဒီအမှတ်တွေကိုလိုက်မကောင်းနဲ့မှတ်သိနေတဲ့အတိလေးတစ်ချက်လေးကိုပဲရှုခိုက်ရက်ခိုက်မှရပ်ပြီးတော့ကောက်အမိုက်ကောက်တယ်လို့ကောက်တလက်ဆက်ဘလက်ပွေပေါ်ချင်ရပေါ်ဒီအတိတစ်ချက်ကိုမကောက်နိုင်ရင်တော့မကောက်တတ်ရင်တော့အယူတစ်ခုပေါ်မှာဆွေးနွေးကပ်ပြီးတော့ပေါင်းပါသွားရင်တော့ဒီလိုပဲဘလက်ပွားပြန်ပေါ်အောင်ပါပဲပေါ်လာတဲ့အတိမှန်သမျှသူကပြက်တာနဲ့ပြောင်းတာနဲ့ပြက်တာပဲရှိတယ်အဲ့ဒီအမြင်ရောက်ရင်စိတ်ထဲမှာပေါ့သွားလိမ့်မယ်အဓိကသွားပြီးတော့ဒီအတိပုံမှာအယူတစ်ခုနဲ့ top up ငွေဖြည့်တယ်လို့သွားပြီးတော့ဖြည့်နေလို့ဒီစိတ်တရားမပေါ်တာပစ္စုပန်မှာမရှင်းတတ်လို့ထိုင်ပြီးတော့စိတ်မင်းနေပြေးတာရှုခိုက်သိရက်ခိုက်ကြည့်ဒီအတိလေးကိုမိပြီးတော့ကြည့်နေကိုယ့်အတိကိုကိုပြန်ကြည့်နိုင်တဲ့တတိပေါ့တကယ်လို့သူများလာစကားပြောတယ်သူများကိုသိရမယ်ကြည့်ရမယ်ဆိုရင်ဒီကံမျက်လုံးနဲ့သွားပြီးတော့ဒီအတိပုံမှာမိတဲ့တမာတိမဖြစ်ဘဲနဲ့ခံစားမှုနဲ့သွားပြီးတော့ကြည့်တတ်တယ်ကြည့်ရင်တော့ပူသွားမှာပဲအဲ့ဒါဆိုရင်ပြန်ပြီးတော့ဒီဟာကိုအရှိန်ပြန်အုပ်ရတာပေါ့အဲ့လိုမျိုးသိချလို့ဘယ်အတိမှာမှငါအတိနေနဲ့မရှိနေဘူးလို့ငါလမ်းလျှောက်အောင်မယ်ငါစားအောင်မယ်ငါယူအောင်မယ်ငါပေါ့အောင်မယ်ငါဘာလုပ်အောင်မယ်ငါစိတ်တွေကတအားများတယ်ဆိုတာနှလုံးသွင်းမှားနေလို့ဒီအတိတစ်ချက်မှာနှလုံးသွင်းမှားလိုက်လို့ငါဘာလုပ်အောင်မယ်ငါဘယ်သူ့ကိုလုပ်အောင်မယ်အဲ့ဒါနှလုံးသွင်းမှားမှုနဲ့ရှောက်လုံနေရင်တော့နှလုံးသွင်းတဲမှာမဟုတ်ဘူးပေါ့မှန်ကဲတေချာနားလည်အောင်လုပ်ရှုလီရက်တော့မှာနော်ရှုလီလည်းပြစ္ဆုတ်ပံမှာရက်နေတယ်ရှုခိုက်ရက်ခိုက်နေရက်နေတာဒါမဲ့ရှုမှန်းမသိရက်မှန်းမသိမောဟနေနဲ့မနေကြနဲ့တော့